ကျွန်တော်စောလေးကဥပောင်းကြမျက်စိစခန်းမှာမျက်စိလေ့ကျင့်ပြရခါမှာအခုညာဒေသထွက်လက်ဆောင်တွေကိုဝယ်လို့ရတယ်ဆိုင်နေဆိုင်ကိုကျွန်တော်ရောက်ရှိလာတယ်ခင်ဗျအဲ့ဒီဆိုင်လေးကတော့ညာလက်ဆောင်လို့ကျွန်တော်သိရတယ်အဲ့ဒီဆိုင်လေးမှာဘလို့ညာလက်ဆောင်တွေကိုဝယ်လို့ရတယ်ဆိုတော့ကျွန်တော်သွားပြီးစူးစမ်းကြည့်အောင်ဗျငါတော့မဟုတ်စုံမဲ့ဗျဒါလည်းပါလေမှာဒါစီးထင်းရပါအော်စီးထင်းရစီးမု
တော့ဒီလိုဟုတ်ကဲ့ဟုတ်ကဲ့အချင်းသူကြောက်ဘယ်လိုရောက်လဲဒါကြတော့ထောင်းမယ်အော်အကုန်လုံးတစ်ထောင်ပြီလားထောင်းဟုတ်ဟုတ်ခါလေးချစ်စရာလေးပါဒါကြောက်ဘယ်လိုရောက်လဲ2500 2500ဟုတ်ကဲ့ဟုတ်ဒီဒီကဥစားအပင်ရရတော့တော့ထမ်းတင်ရရတော့ဒီရောက်မယ်ဟုတ်ကဲ့ဒီကောင်ကြတော့ဟုတ်လားရေးစိန်လိုက်ရတာရင်နဲ့တဲနဲ့စိန်တိုင်းမှာဒီရောက်ရတာပေါ့哦အတော့မှနှစ်ခုပေါင်းရက်ခါတော့တော်တော်အချိန်ပြရမယ်နော်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဆက်စီရတယ်ဟုတ်ကဲ့ပြည်သက်ကြီးခင်ဗျာအခုပြည်သက်ကြီးမြင်တွေ့နေရတဲ့အချိန်မှာဒီမှာဆိုလို့ရှိရင်ဒီတကောက်ဖာလေးလည်းတွေ့ရတယ်ပြီးလို့ရှိရင်အာဆင်းရက်နဲ့ပေါင်းပြီးတော့ပြုတ်ထားတဲ့အခြားသောဇီးတညတ်တို့အုံးညတ်တို့အဲ့ဒါတွေလည်းဝယ်လို့ရတယ်ခင်ဗျာပြီးလို့ရှိရင်ဒီမှာအာချင်းလေးတွေတွေ့ရတယ်ပြီးလို့ရှိရင်ဒီဆိုင်မှာဆိုလို့ရှိရင်ဒီဘဲစီဆစ်ဆစ်လည်းရတယ်လေခင်ဗျာရပြင်ပြည်သက်ကြီးစိတ်ဝင်စားမယ်ခိုင်းရချိုခါလည်းရတယ်လေခင်ဗျာအမျိုးမျိုးစုံနဲ့တွေ့ပြီးစားလို့ရတယ်နော်ကျွန်တော်တို့သွားပြီးမြေဆန့်ကြည့်မယ်ခင်ဗျာပြည်သက်ကြီးလည်းဆက်လက်ပြီးကြည့်ရှုပေးပါခင်ဗျာအခုကျွန်တော်ဒီမှာတွေ့ရတာကဒါအာထမ်းပင်စီတွေရယ်ပြီးလို့ရှိရင်ထမ်းသားတွေကိုအသုံးပြုပြီးတော့လင်းစင်တိဆောက်ထားတာခင်ဗျာဟိုဘက်ချမှာကျတော့အာထမ်းမင်အစ်စ်ကိုတွဲပြီးတော့လင်းစင်တိဆောက်ထားတာကျွန်တော်အိဘက်ချောင်းကိုသွားပြီးတော့အာအစားအသောက်တွေအရသာကိုမြေဆန့်ကြည့်အောင်ခင်ဗျာပြည်သက်ကြီးဆက်လက်ပြီးတော့ကြည့်ရှုပေးပါခင်ဗျာဟာဟုတ်ထမ်းမင်တော့မလားဟုတ်တယ်ဗျာအော်ဟုတ်ကဲ့အပေါ်မှာအပင်ရောတွေ့တယ်ဟုတ်တယ်အပင်မောနေပြီးတော့ချလို့လည်းရတယ်ဘယ်လိုအဲ့မောပြီးကြရင်ခိုင်းရတယ်ပင်ကြရည်လည်းရတာအိုးဒီဆိုင်ကဖွင့်လာကြပြီလားဖွင့်လာတော့စဖွင့်တဲ့အချိန်ကတော့ကြာတဲ့လူကအင်းတဲ့စိတ်တော့မရှိဘူးဟလာဒီစင်ကိုဆောက်ခင်ကတော့နှစ်နှစ်လောက်ရှိတယ်ဒီကောင်ဒီလိုဟာလင်းစင်ပုံစံမျိုးဆောက်ထားတာနှစ်နှစ်လောက်ပဲရှိတယ်ဟုတ်နည်းနည်းပဲရတယ်နော်အကြရတနိုင်လောက်ပဲကြည့်ရအောင်။ဟုတ်ကဲ့။သူကထမ်းကမနေ့တကျ။ဟုတ်ကဲ့။ဟုတ်ကဲ့ဟုတ်ကဲ့။အဲ့လိုပြရတယ်ဟုတ်ကဲ့တော့။ဟိုတညဆိုလို့ချင်လို့ဒီကောင်နဲ့အပြည့်ရ။ဟောလေးဆွေး။ဘယ်တကြီးခင်ဗျာဒါတော့ဒါဒီဆိုင်ရဲ့ကျစီရကောင်းတယ်တတိလေးပြ။ဟာရလာပြီဗျ။စားချင်းစရာကြီးဗျ။အာစားသုံးသူကကိုကြိုက်တဲ့အစားအစာတွေကိုမလိုရတယ်။ပြီးလို့ရှိရင်ဒီမျိုးတောင်းလေးနဲ့ဆွဲပြရတယ်ခင်ဗျာ။ပြည်သက်ကြီးခုဒီမှာဆိုလို့ရှိရင်ဒါအာမီးစုံလင်းနဲ့ပင်ကြားရီစစ်စစ်တော့ရောက်လာပြီခင်ဗျဒီပေါ်မှာလေလေးရတဖြူဖြူနဲ့ထိုင်းရီလေးတောက်လိုက်မီးလေးတွေစားလိုက်အဲ့လိုမျိုးရဲ့အချိန်ကုန်မယ်ဆိုရင်တော့အရန်ကောင်းတယ်ခင်ဗျကျွန်တော်ဒီဟာအရသာလေးကိုမီးစမ်းကြည့်အောင်မယ်ဗျာထူရရထူရထူရထူရအာဒီလိုရယ်ကောင်းတယ်နောက်တစ်စုပဲနော်ဟုတ်ကဲ့ဟုတ်ကဲ့တပြောပပပေါ့ပပအပေါ်မှာလေးတစ်စုကဟုတ်ကဲ့ပေါ်မှာကလေးမောင်နှမလားသူကအ
တော့တမီယောက်မတမီယောက်မဩအပေါ်မှာရှိသေးတယ်ဩအပေါ်မှာတူတွေသားတွေတစ်ဖက်တမီအဲဟုတ်ကဲ့ဟုတ်ကဲ့အဖွဲခွဲထားတယ်လူကြီးဖွဲနဲ့လူငယ်ဖွဲနဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်လာလဲကြပါလို့ကံတကယ်ကိုလဲလို့ကောင်းတာတကယ်ကိုဟုတ်ကဲ့တကယ်ကိုဟုတ်ကဲ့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 မပြောတာမပြောပြတာကတော့ပကံတကယ်ပြောကြောင်းပါလေလို့လာကြပါလေလို့ဟုတ်ကဲ့ခင်ဗျာဟုတ်